မင်္ဂလာပါရှင် Mizzima TV ရဲ့ September 26 ရက်မနက် 7 နာရီထိနောက်ဆွမ်းရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်ကျမတော့ဖူးကြီးနွယ်ပါမြမကိုကဘာကမေးမထားဖို့ပုံရံမင်းကြီးကတောင်းဆိုလိုက်ပါတယ်ကင်းဒီပြည်နယ်ဒီမော့ဆိုမြို့နယ်ကုန်းတရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ကင်းဒီတော်လိုင်းတပ်ပေါင်းစုKRU ကတုတ်ပြန်လိုက်တဲ့သတင်းအပါအဝင်မန္တလေးမြို့မှာလျှက်စစ်မီးချိုးခိုးပြတ်နေသူတဦးဓာတ်လိုက်ခံရပြီးပြင်းထန်တဲ့ရရှိခဲ့တဲ့သတင်းကိုလည်းတင်ဆက်ပေးဖို့ရှိပါတယ်။မြမကိုကဘာကမေးမထားဖို့ပုံရံမင်းကြီးကတောင်းဆိုလိုက်ပါတယ်။အကျန်းဖတ်တပ်ဖြတ်မှုတွေဘရီးပခါတွေဖြစ်ပွားနေတဲ့မြန်မာနိုင်ငံကိုမေးမထားကြဖို့ပုံရံမင်းကြီးဖရန်စစ်ကတနင်္ဂနွေနေ့မှာမိန့်ကြားခဲ့တယ်လို့ဒေသခံသတ
ကလေးငယ်အနည်းဆုံး၁၂ဦးထိတေဆုံးခဲ့ပါတယ်။အဲ့ဒီကြေးရွာမှာပြည်သူကကွယ်ရေးတပ်တွေရှိတဲ့အတွက်တိုက်ခိုက်ခြင်းလို့စစ်ကောင်စီကအကြောင်းဖာတီကန်ညူးစ်မှာပါရှိပါတယ်။အခုတစ်ပတ်အတွင်းစာတင်ကြောင်းမှာပုံတန်တင်တဲ့အတွက်တေဆုံးခဲ့တဲ့ကလေးငယ်တွေအတွက်ဝန်ထမ်းကိုကြွေးတံတွေကိုလည်းကြားခဲ့ရတယ်လို့ပုံရိပ်မြင့်ကြီးကမိန့်ကြားပါတယ်။စက်တင်ဘာလ၁၆ရက်ကစကိုင်းတိုင်းတ
ကလင်းငယ်တွေတိတ်ဆုံးမှုအပေါ်တာဝန်ခံမှုမပြုတာကိုတွေ့ရပါတယ်။ကင်းနီပြည်နယ်ဒီမော့ဆွန်မြို့နယ်ကုန်းတာရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုစက်တင်ဘာလ20ရက်နေ့ကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့လို့ကင်းနီတော်လှန်ရေးတပ်ပေါင်းစုကအယူကသတင်းထုတ်ပြန်လိုက်ပါတယ်။ကုန်းတာကြီးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေကိုလက်နက်ကြီးတွေ80နှစ်မမှရနေတဲ့စေချ
Mahame Piduka Goye Tatugu Kunye and in a Piku Pigera Lukia Yuga Suvare. Kenny Pin a couple of Gio Anima Pipagere, Sigansi, Tene, Kenny Kagoe Tatu, a jar type way a dream. Kenny Mutamia Kagoe Tek and the Fka Yebon Ujason Togere a jar. A Yeborin and Niza Turi, a Pioso Jago Kukabi, CJ Plafound, the Rimiriama, Popiagevare. Bigger except the Malana Sally and Nironga. Timosum Yune, couple of Gio Anima. စစ်ကောင်စီတပ်ဖွဲ့နဲ့ကင်းဒီကာကွယ်ရေးတပ်တို့အကြတိုက်ပွဲဖြစ်ပွားခဲ့ပြီးအဲ့ဒီတိုက်ပွဲအတွင်းကင်းဒီမြို့သားများကာကွယ်ရေးတပ်ကင်းဒီ စစ်ကောင်စီတပ်ဘက်ကတေဆုံးထိခိုက်မှုရှိခဲ့တယ်လို့မတူပီစီတီအက်ဖ်ကထုတ်ပြန်ထားပါတယ်။မတူပီဟာခလမ်းမှာနယ်မြေရှင်းလင်းရေးလာလုပ်တဲ့စစ်ကောင်စီတပ်ကိုမတူပီခရိုင်ရုံးနဲ့ငလန်ရွာကြားမှာစက်တင်ဘာလ24ရက်မနက်8:00ခွဲလောက်ကနေ17:00အထိ တပင်းစက်တင်ဘာလ24ရက်နေ့ကလည်းအဲဒီစစ်ကောင်စီစစ်ကြောင်းတိုက်ခိုက်ခံခဲ့ရပြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်ကသုံးဦးသေဆုံးခဲ့ပါသေးတယ်။မန္တလေးမြို့မှာလျှက်စစ်မီဂျိုခိုးဖြတ်နေသူတဦးတိုက်ခိုက်ရပြီးပြင်းထန်ဒဏ်ရာရရှိခဲ့တဲ့သတင်းကိုလည်းဆက်လက်တင်ဆက်ပေးပါမယ်။မန္တလေးမြို့မှာစက်တင်ဘာလ24ရက်မနက်ပိုင်းကထရန်စဖော်မာအတွင်းရှိဓာတ်ကြိုးတွေကိုခိုးဖြုတ်ယူနေတဲ
တဲ့ transformer ပုံ အတွင်းက လျှက်စစ်တက်ကြိုးတွေကို ဖြုတ်ယူနေခြင်း ဓာတ်လိုက်ခံလိုက်ရတာ ဖြစ်တယ်လို့ သိရပါတယ် ဓာတ်ကြိုးစားနဲ့ ထိမိပြီး ဓာတ်လိုက်ခံလိုက်ရတာပါ မသေးပေမဲ့လည်း အတော်လေး တန်ရာ ပြင်းပြင်းထန်ထန် ခံစားလိုက်ရတယ် ညရင်နန္ဒာ လူမှုကွန်ရက်ရဲ့ အသင်းကို ဖုံးဆက် အကူအညီ တောင်းပြီး ဆေးရုံ ပို့ပေးထားတယ်လို့ ဒေသခံကသူက ပြောပါတယ် ဓာတ်လိုက်ခံရတဲ့ မျိုးသားဟာ အသက် 30 အရွယ် ဖြစ်ပြီး လူသူရှင်းလင်းချိန်ကို အခွင့်ကောင်းယူပြီး အခုလို ဓာတ်ကြိုးတွေကို ခိုးယူရာကနေ ဓာတ်လိုက်ခံလိုက်ရတာ ဖြစ်တယ်လို့ ဒေသခံတွေက ပြောပါတယ် ဓာတ်လိုက်ခံရမှုကြောင့် အဲ့ဒီ အမျိုးသားရဲ့ ရင်ဘတ် ကြောပြင်တဲ့ ခါတွေမှာ ပြင်းထန် ဒဏ်ရာတွေ ရရှိခဲ့ပြီး အနီးအနားဝန်းကျင်ရှိ ဒေသခံတွေရဲ့ ဖုံးဆက် အကြောင်းကြားမှုကြောင့် ညရင်နန္ဒာ လူမှုကယ်ဆယ်ရေး အဖွဲ့က မန္တလေး ဆေးရုံကြီးကို တည်ယူ ပို့ဆောင် ပေးခဲ့တယ်လို့ သိရပါတယ် ဆေးရနာသိမ်းပြီးတဲ့ နောက် စားဝတ်နေရေး ခက်ခဲလာတဲ့ ပြည်သူအချို့ဟာ လမ်းဘေး ကွန်ကရစ် မြောင်းဖုံးတွေကို ခိုးယူတာ
ပြည်သူပိုင်းတန်ချောင်းတန်ပိုင်လုံးတွေကိုခိုးယူတာတွေအပြင်အခုလိုအနေကြီးမလာတဲ့လျှက်စစ်တက်ကြိုးဖြုတ်ယူတာတွေအထိပါပြုလုပ်လာတာဖြစ်ပါတယ်။မီဇီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။